ဆရာတို့မိသားစုဟာအင်မတန်မှဆင်းရဲတဲ့မိသားစုဆရာငါရက်နှစ်မှာအဖေကဆုံးသွားတဲ့အခါမှာအကြောင်းဘယ်လိုဆက်တက်ရမလဲဆိုတဲ့အတွေးတွေခံစားနေရတဲ့အချိန်မှာပတ်ဝန်းကျင်ကလည်းပဲဒီမိသားစုတော့သွားပြီလို့ဒါကမြေကြီးပေါ်မှာအခြေအနေနော်အဲ့ဒီအချိန်မှာသာ ဆရာတို့ဆရာအနေနဲ့သေသွားရင်ငရဲသွားမှာကျင်းတယ်တာလို့သမီးတို့အခုဒီအချိန်တွေကိုလက်ပြဝင်ခြံထဲမှာတာလို့သမီးတို့ရဲ့အချိန်တွေကိုမြင်တဲ့အခါမှာဆရာကအရန်ပဲပီတိဖြစ်တယ်တာလို့သမီးတို့အရွယ်မှာဆရာတို့မောက်ဆိုးမမိခင်ကြီးနဲ့တနေ့တနေ့ဘယ်လိုစားရမလဲဆိုတာယုံခံရ ဆရာရဲ့အမကြီးကသားဖွာဆက်ချက်လသင်္นานဆင်းပြီးတော့မှအလုပ်ဝင်ကစားရှိတယ်ဘယ်လိုလဲစာကောင်းဘူးဆရာရဲ့အကူကရှင်ဆုံးပြောရင်ပြုံးမော်ကွာကျမကြီးဦးစီးထဏာဘလုံးမလားစာမရပြုံးဆိုတာကရှစ်ဆက်နှစ်ကျက်စားတာအဲ့လောက်ရှိတာဘလုံးမလောက်နိုင်ဘူးဒါပေမဲ့ဖယားကဆရာပေါ်မှာဘလုံးအကျန်စီရှိလဲမသိဘူးသိလား စမုသိပ်ပံအောင်ပြီးတော့စမုသက်ကတို့အကြောင်းရောက်လာတဲ့ထောင်900ခေါင်းဆက်69မှာခရီးရန်ဖြစ်လာခဲ့။ကြောင်းတက်ပြီးတော့မကြခင်မှာဖြစ်လာခဲ့။ခရီးရန်ဖြစ်လာခဲ့ပြီးတဲ့နောက်ပိုင်းမှာဆရာကဖျားရဲ့စကားတွေကိုနားမထောင်ဘဲနဲ့ဒီလိုပဲ ခရိယံသာမန်တယောက်လိုအသက်ရှင်မယ်ဆိုရင်ဘာမှထူးလာမှာမဟုတ်ဘူးအခုဆရာကအခုသင်းဦးဆရာလည်းဖြစ်လာပြီးအနားလည်းယူပြီးသားတွေသမက်တွေသမီးတွေကိုလွှဲပေးလိုက်တဲ့ခါမှာလွှဲနိုင်တဲ့အခြေအနေမျိုးကိုဘုရားခင်ကဖန်တီးပေးတာကအခြေခံကဆရာကစဖယားသခင်ကိုမိမိရဲ့ကယ်တင်ပန်ရှင်နဲ့အရှင်သခင်ဖြစ်1906အောက်တိုဘာလ10ရက်နေ့မှာရန်ကုန် စမုသိပ်ပံအောင်ပြီးတော့စမုသက်ကတို့မှာဆဗေအင်ဂျင်နီယာတတိယနှစ်မှာလက်ခံခေါ်ပိတ်ခဲ့တဲ့အတွက်ကြောင့်ဖျားချစ်တဲ့အခွန်းတရားဟောသွားတဲ့ဆမတပိသားနဲ့1906နှစ်မှာအိမ်တော်ကြပြီတော့ဘဝကိုယုံခံလာခဲ့တာတကယ်လို့ဆရာယူတဲ့ဇနီးကသာမန်ခရိယံအမိခံတယောက်ဖြစ်မဲ့ ဆရာကလည်းပဲဖျားပနဲ့ဆရာမကြည့်ဘူးဒါဆိုရင်ဒီလက်မယားမြောက်ကဘာဖြစ်မယ်လို့ထင်တယ်ဖျားကပြောချင်တာပြောကိုကနေချင်တယ်လို့ပဲအသက်ရှင်ပါပဲဆရာရဲ့ဘုရားမှာမန္တလေးဘီယာတစ်ခါပဲတောက်ဖူးတယ်အဲ့ဒါကစမုသိပ်ပံကြောင်းပြီးတော့အင်းစိတ်ရွာမှာနောက်ဆုံးရက်မှာ တငယ်ချင်းတွေမခွဲခွာခင်အချိန်မှာညစာစားကြတော့အဲ့မှာတစ်ခါတော့ဖူးတယ်နောက်တနေ့ကျတော့ရေလဲချိုးကြတော့အနီဆက်တွေထွက်တော့ရှက်လိုက်တာအဲ့ရစားတော့တသက်လုံးမတော့ဘူးကျွန်တော်တို့ဘာမလို့အဲ့ကျွန်တော်ယူတဲ့ဆီယမ်တပီသားကလည်းပဲဒါဖျားခင်ကတပိုးတင်ပေးတဲ့အိမ်တော်ဖြစ်တယ် ဖျားခင်တပိုးတင်ပေးတဲ့အိမ်တော်ဖြစ်တယ်သူကလည်းဖျားကိုချစ်မှချစ်15နှစ်သမီးသားတို့သမီးတို့တချို့အရွယ်ရှိမယ်15နှစ်သမီးတွေကဘွန်ကန်ဖြစ်လာပြီးတော့တမိုင်းကင်းနှစ်ချင်းအသင်းတော်မှာတက်တက်ကြွကြွနဲ့အစီခံတာအပြင်အိမ်မှာလည်းပဲရက်ွက်တွေကကလေးတွေကိုသားတို့နဲ့ငယ်မှာပေါ့တချို့ကချွလဲအဲ့လောက်အရွယ်ရှိမယ် ကလေးတွေကိုခေါ်ပြီးတော့မှာ15ရောက်အရောက်20 30 40 50 တရာမကအိမ်မှာစမ်းတဲ့စုပုံစံမျိုးလုပ်တဲ့အခါမှာနွေရာတီကြောင့်ပြည့်ရုံပြောတာလေကလေးတွေများချင်းမျက်ရည်မျက်ခွန်းနဲ့ဖျားကိုတိကျွမ်းလာအဲ့ဒီမှာအမှုတော်ဆောင်ဖြစ်တဲ့ရှင်ဆရာဒါလေးဘာကိုပြောချင်တာသိလားခရိယံဆိုတာက အမိပဲခံထားပြီးတော့ဖျားရဲ့နှုတ်ကပတ်တော်ကပြောပေါ့ကွာငါလဲငါလှုပ်ချင်တာလှုပ်မယ်ဆိုရင်အခုခုနစ
Sama ni se, mai se pedulu, achi ni niu caya mama hobi secha shua. Jadi di ni siapa di ni taro demi lo gu wenga jene achi ga balas. Tama janza ma belu piota le ngaru belu ada siapa? Elas ni belu cuci suri ya mana so aku pioma. Eri lo lemian ni asalonga payago chip lo ma. Payazaga dan tujuan ni ada jam. Pyae a demi tazu longku cimi jin kanzara. Saya biar jenek cuka. No gabat ogo siapa miazu atenjar esire. Kukurai le pade, kukurai le belilare, alut yolo yare dabi me. Taru demi ruah. Ari no gabat o piore adai taru demi ru asam macam busu ye. Payahci ni lumia. Aku siap jom macam bayi di marbe. Tu biore adai mana gaye, tu pe me yella ka makan zam. Dia aku siap jom. Eh siapa masuk? Perma uzon taro demi lo loya me ayat kuga. Kriya pelabih deh cibare loya lo pelabih surane. Tu gaya payah dengu layu gue lo maya abu. Sekarang Yesus Kristus kan, lebih orang loga masih dia payari kan, tingkara payah je, tingkara payah seorang taruh dah, pali pada zgane biara, taruh nahl eh luere, cikang zgane biaya, lulu pipi lari, lulu becibi lari, lulu be tiduara, tingkara luka. Yesus Kristus kan. Edi lo payamio mahapu. Ere Yesu Kristo go taro tamiruye asetama matibu. Bahaw madira. Yesu Kristo ngaye payam, ngaye tekhen. Ngaye taimimbe, ngago chwemwe do asen. Ngago kweka do asen. Ngago achambire payam. That's sorry. Go nine paya. Ngadukha yao yin koyin ture paya suragu. Taro tamiro mati yin koro go chinga mamabu. Akhe akhe yao dain lusi mawe chinga mamabu. Lusi wa badu upyom. Anika son miwa nabashi. Ange so yin goji amma jiri chinga mamabu. Ule dori chinga mamabu. Apuare chinga mamabu. Apuare go chinga mamabu. Sui miyo tajin gong. Teresi le dulu itu cingkap lo aku ni tahu mah, jangan apa pula. Nak kau ni ada sudah dia, luar ruang magusane. Taruh tu miru gusiaga cipro ayam undang ni dia jual masa pula mah. Tercuba lo lono kuya gu anak ni dulu si kongsi me. Tercuba le aci ni ya di mana ni la dulu si kongsi me. Siaro adi jam mati bu. Tiada yang malu urus hati ni. Tiada me taruh demi tu tiada mana cegah. Yesus Kristus ini oga dasraga jaga bahalun sejauhai. Alun ye asin, pekin, nawinye apa ane yeniti asin ni lepia. Ani pia gu taruh demi tu ye asin sama si cuan biroma. Eri tijuane payaga koye adetama oso neme soye taro tamiro bawa tekuroye aumien jen lanza achikan ayasara. Ayasara. Tato to matilo mayao. Salan sali angete ma bhaapyo rane soye. Di janza ayachime soye duga Yeshu Kristo payago matilo mayago matire duga. Paya masih bulu, zonye ni le tu macam ni. Zonye ni le tu main ayu tu jangsaga ajuure. Hallelujah. Kau ayu lo korai soye, taruh tu miru wa kanai sima. Ngapoh biara lah umat teror legu seinani, ayu soye no kanai sima mau. Dabai wenam, mana? Dan kerja mana dah wenu mian? Tenai
ချလေလေဘုရားကသင်ကိုချင်းမြောက်လေလေသင်သီးခံနိုင်လေလေဘုရားကသင်ကိုကောင်းကြီးပေးလေလေသူကမချစ်နိုင်ပေမဲ့ကိုကသူ့ကိုချစ်နေနိုင်ဖို့ရန်ဘုရားကဆုံးတင်ထားတယ်။ဘာကြောင့်ချစ်တတ်တဲ့ဘုရားကိုတို့ရဲ့အသက်တာထဲမှာ အောင်ဆိုးကွယ်ပေးထားတဲ့အတွက်ကြောင့်ဒုက္ခချစ်တတ်တဲ့နှလုံးသားတွေထွက်လာတာဖြစ်တယ်။ချစ်တတ်တဲ့နှလုံးသားဒါကဟန်ဆောင်ပြီးတော့လှုပ်လို့ရတာမဟုတ်ဘူး။တကယ်ချစ်မှချစ်ချင်းဆိုတဲ့တုံ့ပြန်မှုဖြစ်နေတာ။အဲ့ဒါဆာလံဆလေးအငယ်တိရဆိုရင်သားတို့ကဖယားမရှိဘူးလို့ပြောရင်တော့သားတို့ကိုလောကကြီးကအယူလို့သတ်မှတ်မှာ။ ဒါလေးကိုပရမအချက်အနေနဲ့သိချခေါင်းထဲမှာဆွဲထားစေချင်တယ်။ဒုတိယအချက်တကြမ်းမနော်ဒုတိယအချက်ကဘာလဲဆိုရင်သားတို့ကိုအုပ်ချုပ်နေတဲ့မိသားစုတွေမိပါတွေဦးလေးအတော်တွေဆရာသမားတွေအုပ်ချုပ်သူတွေ သူတို့ကိုယိုသေးစွာပြုရမှာယိုသေးစွာပြုရစွာသိလားယိုသေးစွာရှိကျွေးမယ်နားထောင်မယ်ခိုင်းနာလုံမယ်ကူညီမယ်ခံမပြောဘူးပိကက်ကမလုပ်ဘူးအပြစ်မတင်ဘူးအပြစ်မချီနှောင်ထားဘူးအဲ့ဒါယိုသေးသမှုပြုခြင်းရဲ့လက္ခဏာဖြစ် ကျမ်းစာတစ်ချက်မှာအေဖက်အခန်းကြီး6အငယ်3မှာဗာပြောနေဆိုရင်မိဘကိုယိုသေးစွာပြုတဲ့ကလေးပဲဖြစ်ဖြစ်လူလက်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်မိဘကိုယိုသေးစွာပြုတဲ့သူကအသက်ရှင်ပဲကောင်းစားမှာကောင်းစားတယ်ဆိုတာသိလားငွေလည်းရှိတယ်ရှိတဲ့ငွေလည်းစားလို့ရတယ်တချို့ကပတ်စံရှိပြီးတော့စားလို့မရအောင်ရှာကင်စာဖြစ်တယ် ပဇံရှိပြီတော့မှသူများခိုးခိုးသွားတာသူများလိမ့်နေသွားတာအခုကသူများလည်းမလိမ်ဘူးကိုယ်ပဇံလည်းကိုရှိတယ်လူရင်လည်းလူလို့ရတယ်စားရင်လည်းစားလို့ရတယ်ဒုက္ခရောက်တဲ့သူတွေကူညီလို့ရတယ်ဘုရားကြောင့်စောင့်ခြင်းလည်းကူညီလို့ရတယ်အဲ့ဒါကောင်းစားခြင်းလို့ခေါ်တယ်နှစ်ချက်ရှိပြီနော်မိဘကိုယိုသေးစွာပြုအောင် အဲ့ဒါရှိမယ်။ကောင်းစားခြင်းဖြစ်တယ်။တတိယချက်။တတိယချက်ကဘာလဲဆိုတော့သုတ်တန်ဆလေးအငယ်23အရကြည့်တဲ့ခါမှာလို့ဆရာရှိတဲ့လူကိုလို့စကားမများနဲ့အခုဒီမှာဆရာခြံထဲမှာလိုက်ကြည့်တဲ့ခါမှာတာဝန်တွေခွဲထားတယ်ကိုကန္နာကိုကန္နာကိုလို့ကိုလို့စိတ်ကြောင်းတဲ့သူကနွားသွားကြောင်းလို့ရှုပ်လို့မရဘူး။ တခွားသီးကြည့်ဖို့တာဝန်ပေးထားတဲ့သူကဟိုသေးပင်သွားနောက်ဆက်လို့မရဘူး။သုတ်တန်ဆလေးအငယ်23မှာဆရာတချို့ကျမ်းပိုက်တွေတော့ဖတ်တင်တာဖတ်မယ်ဖတ်တင်တာဖတ်ဖို့။လို့ဆရာရှိတဲ့လူကိုလုံမယ်စကားများခြင်းလုံးဝမလုံနဲ့။လုံတဲ့ကွာဘာဖြစ်လဲ။လုံရင်အဲ့ဒီလူကဘယ်တော့မှမကောင်းစားဘူးဆင်းရဲနေမှာ။ဟာစကားများတဲ့ခါမှာအလုံးမလုံတော့ဘူး။ လုတ်ကိုပေးချထားတယ်။ညိုင်းညိုင်းညိုင်းနဲ့နောက်ဆုံးနှစ်ပန်းလုံးနှစ်ပန်းလုံးကနောက်ဆုံးလူတတ်မှုတွေဖြစ်ဘူး။လူတတ်မှုဖြစ်ပြီဆိုတော့အဲ့ညမှာအချုပ်တဲသွားအိပ်ပြီ။တတိယချက်နော်။နောက်ဇရုတချက်။ဇရုတချက်ကဘာလဲဆိုတော့တုတ်တန်6စက်တင်မှာမပြင်းရဘူး။ဖယားခင်ကလူကိုပန်ဆင်းတဲ့အခါမှာပြင်းဖို့ပန်ဆင်းထားတာမဟုတ်ဘူး။ အခုဆရာကလူငယ်တွေတချို့ကြည့်တဲ့အခါမှာလူကြီးလည်းပါပါတယ်။လူလည်းပါတယ်။လူကြီးလည်းပါတယ်။ပြင်းတဲ့သူတွေပြင်းတယ်။ကျန်းစာထဲမှာရေးထားတာပြင်းတဲ့သူကဘယ်တော့ဒီအချိန်နဲ့ဆိုးတယ်။ဦးထဲမှာအစာရှိတဲ့သူလက်နဲ့လဲ။ကိုက်ကိုက်ပြီ။ဒါပေမဲ့ပါဇက်ကိုပြန်ခုံးကိုပြင်းနေတာ။နောက်တစ်ယောက်ကဘာလုပ်လဲကြည့်လား။သမုတ်ဆိုးလိုက်တာတောက်ကောင်ရ။
ကိုယ်ဆိုလိုက်လို့ဆိုပင်မန်းသွားပြင်းတော့ဘွာပင်မန်းသွားအရှင်းမှာတားကုန်ချထားပြီသွားအိတ်တေးလဲနုံနုံတားကုန်ဘယ်သူဆွဲသွားလဲမသိဘယ်ကြားဆွဲသွားပြီလဲဘယ်သူမှသွားလဲမသိအိနီးပါးချင်းပဲမှတာတော်ရရ ဒါကြောင့်ပြောခြင်းနဲ့သရုပ်တရလားသရုပ်တရချက်ကမပြင်းအောင်အလုတ်ကိုစ조사လို့ရမယ်သင်းအုပ်ဆရာတွေကလည်းအလုတ်ကို조사လို့ရတယ်အချောင်စားဖို့မရဘူးသင်းအုပ်ဆရာတွေအချောင်စားခြင်းအဲ့သင်းအုပ်ဆရာငတ်ကုန်ငတ်အခုဆရာတရားဟောရတာမှာဘယ်လောက်ထိပင်ပန်းနေသင်းအုပ်ဆရာတွေလွယ်လွယ်နဲ့စားရမှာမဟုတ်ဘူးတော့ သောစုကိုယ်ရဲ့အသင်းသူအသင်းသားတွေဂယုဆိုင်လေးလေးဘိုက်ကရှန်လေးပဲဘိုက်ပူတာပြောရမှာဘိုက်ပူတာမကောင်းဘိုက်ပူတာမြန်မြန်သိနေစရောသင်းဥစရာလဲအလုတ်ကျိုးစားရတယ်စီးပွားရေးသမားလဲအလုတ်ကျိုးစားရတယ်အင်ရှင်မလဲအလုတ်ကျိုးစားရငပြင်းအင်ရှင်မရတယ်ငပြင်းအင်ရှင်ရတယ်ဆိုရင်အဲ့ဒီအိမ်ကမွဲပြီးတာမှန်ဟာလေလုယာ မနာနော်ဆရာတို့အဲ့ဒီတိုင်းလုပ်တယ်မပြင်းဘူးဒါကြောင့်တမိသားလုံးဘုရားခင်ချီးမြှင့်လို့ရတယ်သူများဆူတောင်းပေးလို့ရလားတပိုင်းပေါ့ကွာအဲ့ဒါကတပိုင်းပေါ့တကယ်ကကိုလို့ရမှာခရိယာအသက်တာဆိုတာယုံကြည်ခြင်းနဲ့ပဲသွားတယ်အကျင့်မပါဘူးလို့တချို့သောလူတွေကစံစာမဖတ်ပဲနဲ့သာသနာပတ်လူတွေကအဲ့လိုထင်ကြတယ်စံစာဘာပြောလဲယုံကြည်ခြင်းဆိုတာအဲ့ဒီအကျင့်ပါနေတယ်တဲ့ အကျင့်မပါတဲ့ယုံကြည်ခြင်းကယုံကြည်ခြင်းမခေါ်ဘူးတဲ့ပင်နေတော့ယုံကြည်ခြင်းတဲ့အားလေအဲ့ဒါသင်ရယုံကြည်ခြင်းဆိုတာယုံကြည်ခြင်းအထာမမြောက်ရှင်းလားရှင်းလားအဲ့နောက်တစ်ချက်ပြောမယ်နောက်ချက်ကဘာလုပ်ရမလဲဆိုဒါလို့သမီးတို့ကပြင်းတော့သုတ်တန်60အရဆိုရင်အဖြစ်ပြောလိုက်မယ်မွေးသွားနောက်ဆုံးကြ မွေးပြောင်းအကျွေးတင်ဆုံးကြတော့စင်ကြီးပြုံးမှာလောကကြီးကထွက်ခြင်းနဲ့စီးဖြစ်တာကိုကိုကိုတတ်တယ်လို့မရဘူးကိုကိုကိုတတ်တယ်တဲ့သူကငရဲရောက်မှာဟာလေလုယာကြားဘူးလားကိုကိုကိုတတ်တယ်တဲ့သူတွေငရဲသွားမှာတော့ဒါလို့သမီးတို့ပြန်နောက်တစ်ချက်ပြောမယ်သုတ်တန်6အငယ်2အရဆိုရင် တို့ရဲ့နှုတ်ကပြောတဲ့ဇာတ်ကားတွေကသတိရှိရမယ်သတိရှိရမယ်ဒီမှာသုတ်တန်6နှစ်ကဘာပြောလဲဆိုသတိရှိရမယ်တဲ့ဆရာတချို့ကကြတော့ဖတ်ပြခြင်းတယ်သုတ်တန်6နှစ်ကသတိရှိရမယ်တဲ့ဘာသတိရှိခိုင်းတယ်လဲဆိုတာတို့ကြည့်အောင်သုတ်တန်ခန်းကြီး6အငယ်1မှာ ကျောင်းအငယ်နှစ်မှာကြည့်ရအောင်ကိုနှုတ်စကားအပြင်ကြောက်မိပြီကိုပြောသောစကားကြောင့်အမှုရောက်နေပြီတို့ရဲ့နှုတ်ကပြောတဲ့စကားတိုင်းဒီပြီးဆိုရယ်ပေါက်ကရ40အနှစ်သာရအစီအနှစ်မရှိတဲ့စကားအချီးနှီးသောစကားလို့ခေါ်တယ်ကျမ်းစကားနဲ့ဆိုရင်အဲ့ဒီစကားတွေကိုပြောတဲ့သူကအဲ့ကိုစကားနဲ့ကိုအမှုပြန်ပတ်ပြီတဲ့ ဒီနေ့လောကမှာတချို့သောသူတွေကအမှုနဲ့ပဲတမှုတမှုရင်ဆိုင်တာဆိုဗဇက်ကအားချောင်းတာအားချောင်းလို့သာသိလားပေါက်ကရ40မစင်းစားမသုံးသက်ပတ်ဝန်းကျင်ကိုလည်းမစင်မချင်းအချင်းတွေကိုလည်းမသုံးသက်မလေ့လာပဲနဲ့ပြောချင်နိုင်အယူတယောက်လိုပဲရေရွတ်ပြောတော့ထောင်ထဲဝင်သွားလဲသူများလာရိုက်သွားလိုက်သူများကြွေးခြင်းပေးခြင်း ကန့်ကျင်တဲ့စိတ်တွေကဂုံသူများသူနဲ့တွဲလို့ချင်တဲ့အလုပ်လည်းမရှိစီးပွားရေးလုပ်ရင်လည်းပတ်စံတော့အများကြီးတယ်ဘသူကမှသူနဲ့မတွဲချင်ဘူးသူ့ဗဇက်ကအားချောင်းတာများတယ်တရားဟောဆရာဆိုလဲဘသူမှမပိတ်ချင်ဘူးဒီဆရာဟောလိုက်ရင်လည်းတခါတည်းပြောချင်တာလျှောက်ပြောနေတယ်အဲ့ဒီဆရာအိမ်လာလဲပြီအဲ့ဒီလူအိမ်လာလဲပြီဆိုလဲအိမ်ကအဲ့လိုတွေပြက်ပြီးသားမှတ်ဒုတိယချင်းခေါ်ပြမှာမဟုတ်တော့အာမင် နောက်တစ်ချက်ဆရာပြောပြမယ်နောက်တစ်ချက်ကပါလဲဆိုတော့တို့မာလခိ 3:17 မှာအူသီးဖရမယ်
Saburburi Piame, Buzodagari Piame. Eraga Bada India Epinella. No. Taro the Mido, Kaunzabo, Dre Piake, Kaunji, Pedo, Yare, Nilanje. A chicken. Jare, Nilanje. And on no mess we ain't at Tarua Salomon. Long what Salomon. Now the chess, you be a man. Now you got Yawa Jensen and a Sakone Nesema. Taro the Mido, Kaunzare, Kaunni, the Kaun, we are be so ain't it. Lewi Luro Kore Paya Amura Sang Jueva Juebu Suraga Driyama Jueluya Dri Maya Yen Juelu Mayabu Dri Mayalu Majuera Juera Ga Driyalu La Juera Kuna Sama Dede Kyo Bizo Sama Joro Mami No Sabota boat paging the Payago, Pay Rapide, Jesu Bian Sadapide, Pinyat the Coop, Bada is seeking a ya looked at Maho. Now, Thodan, don't put him, Bab your lesser in. Thodan, don't put nigga, say a Pabiam, a chuja media, Pama Pushene. Thodan, don't put nigga, Navi Pinya, she who go go matine, Tara Biago, tell you. Do they go shang lo? Lusura Ali, Tiwaya Jolube, Tiwaya Jolie Pangari, Milonia, let's see when no lame Lee Ebinen. Let's see Chaji Bama don't salamia. Didn't it? Do ye Korean at the Dama? Ah, Yantovala, a young Omimala, a young Yantapa. Let's see when Larry Pons and Unit. Payan ye baby de goro, do ye at that darema, massis de muso, and do ye at that daga. Pinya Pinya shilu mako, lumaido. Tabime, payaya de goro, win la raga, begama winne. Payan the king go, jow yo, yo, de ma winna. As yet you know, jowbari. That's why ain't so that shit. Saddam about your honey. พญาเก่งโหเจ้าย่นเจียนดูเสียกูมုံน่ะฮะอะดูเสียแต่นํามาพญาโกเจ้าป่าเลยเปียวปรดูเสียกูมုံมုံมุสวยไอ้ดูอ่ะเล่นย้อนนี่ล่ะพญาไม่จับกูพญาไม่จับกูสวยพญาเนี่ยตะโกรอก็ดูอัตตะดาเนี่ยผักกูโลไม่ยะดโลดูไม่ล่ะเนี่ยตาตะมีเนี่ยเนี่ยเบ่ลงมาพญาโหเล็กขันมาไม่เอากูฮาเลลูยาฮาพระมาเล็กขันอะดูสวยเส้นยุเสียเนี่ยพระมาไม่กังซา สิทธิ์ชะตันเตียมาဖြစ်နေနောက်တစ်ချက်ပြောပြမယ်နောက်တစ်ချက်သားတို့သမီးတို့ကိုမာကျင်တာကမသဲ၆၄၅အတိုင်းလောက်ရတယ်သူတော်အပြစ်ကိုခွင့်လွှတ်လိုက်ပါတဲ့သူတော်အပြစ်ကိုသင်တို့ကခွင့်မလွှတ်ဘူးဆိုရင်မင်းတို့ရဲ့အပြစ်ကိုသင်တို့ရဲ့အပြစ်ကိုငါဖျားကလည်းခွင့်မလွှတ်နိုင်ဘူးလေဖျားခွင့်မလွှတ်ဘူးဆိုရင်ကျမ်းမာခြင်းမမျှော်တော့ ਨੇ ဖျားခွင့်မလို့ဘူးဆိုရင်ကောင်းစားခြင်းမမျှော်တော့နဲ့ဖျားကခွင့်မလို့ဘူးဆိုရင်မိတ်ဆွေပေါ်များခြင်းနဲ့မမျှော်တော့နဲ့ဖျားခင်ကခွင့်မလို့ဘူးဆိုရင်အလောက်ကံကိုလည်းမမျှော်နဲ့ဖျားကခွင့်မလို့ဘူးဆိုရင်တဲဘုတ်ကတွေတိုက်ဖြစ်ဖို့လည်းမမျှော်နဲ့ဖျားခင်ကခွင့်မပြုတော့ဘူးမုံနေပြီကိုယ့်ရဲ့သက်တော်ဆိုရင်ဘရောမှာလင်ကောင်းမရကောင်းနဲ့ရမှာမဟုတ်ဘူးသာသမီကောင်းနဲ့ရမှာမဟုတ
ဒီဟုတ်ချုပ်ပြီဒီဟုတ်ချုပ်တော့မယ်အဲ့ပဲလေးသုံးစရာဘာပြောလဲဆိုရင်အဲ့လိုဘုရားစကားကိုနားမထောင်ဘူးဆိုရင်တဲ့သင်ဟာတဲ့သင်ရဲ့အသက်တာမှာတန်ရှင်းသောဝိညာဉ်တော်ကဝမ်းနေမယ်တဲ့နောက်တစ်ခုကတန်ရှင်းသောဝိညာဉ်တော်အလုလုတဲ့မိကငြိမ့်သွားမယ်တဲ့ဝိညာဉ်တော်နာကြည့်ရတဲ့အရာဝမ်းနေရတဲ့အကြောင်းရင်းကသူမခိုင်းတဲ့အလုပ်တွေလုပ်လို့ သူခိုင်းတဲ့အလုပ်ကိုတို့နားမထောင်ဘူးဆိုရင်မင်းငြိမ့်တာဣဖက်၄35အဲ့တော့စကားနားမထောင်တဲ့သူကိုဘယ်မိပါကပဲဟင်းတုံးလဲမကြွေးခြင်းဘူးဟင်းမြောင်များစွာလဲမကြွေးခြင်းဘူးကိုစားတဲ့ကိုကြိုက်တတ်တဲ့ဟင်းကိုလည်းမိပါချက်ကြွေးမှာမဟုတ်ဘူး
Tony Lagambe, Pyae Kinga, Dogo, Manita Dobuzo, and Korean Adadama, Machine, Machine, Lo Ade, Dazabalalu, Kore, Tan Shindo, Winning Dojan Yalame, a Ye Chen, Tamiate, a Ye Cheni, and a Sujizu Kore. Ella Bemadria is in, they go can you send it and get digga, those are deep, they go Sado and get digga Sado. ติกอสะลีติกลีเซมมาชื่อเลยไอ้อะไรอะเทศไม่เจอหรอกเอริอสวันตะดีเดแท้ไม่เป้บุโซยินด้วยอัตตะมาบามาต้องซาลงไม่เอาอุสารุกุณะฉันชอบปัดจีได้คํามาแล้วชอบตั้วจีบาระดีเฉิงน้อมมาเตอะเส้นดีมาหมดจริงๆอะเมฆก็บายะล่ะจุ่ตวนด้วยเราอ่ะอ้าวกาลีเนี่ยชอบปัดเหรอเจเจนี่มาซีเวอยู่ปองลงอย่า ด้วยคริยาอัตตะมาตะชั่วลุเตลุเตลุเนี่ยปินมาน่ะเป็นอัปปะติเนี่ยปี้รอตะเนงกงเนี่ยยะไปญะจะก็ก็ปะสันตะชั่วจะปะสันสุเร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 บะละเนี่ยญะละเนี่ยเทวาอ๋อตะชั่วเนี่ยไม่มาด้วยยอกญะด้วยสุเรสุเรสุเรยอกญะด้วยสุเรเนี่ยปี้รอยอกญะน้องไม่มาอยู่พออ้ายไม่มาคิดสกันน่ะด้วยฮักก่อหิผิด ดาเรียดิเก็บเพียงเนาะเสียรู้อันนี้ป่าวนี่มาสิแล้วอย่างตารุตะมีรุกะเสียที่อะมยาจีตาตัวสิอะยังกုံอยู่เลยตารุตะมีรุอยวนเนาะเสียบ้ามาออดิออปอมิหลูแลจอกเตยแลจอกตารุอะเตยไม่จอกพุ่มล่ะ เสียตะเยเจ้ามาเจ้าไอ้ตาไอ้ตาแตกไปซื้อนอกกูละนั่นจีอ๋อนอกก็อ่องสิอ๋อโหละว่ากันเนี่ยอ่องเนี่ยเมมเลือดทุกท่านบาไม่รู้จีเลยสว่าเงินเงินตรงอ่ะกูอ่ะปုံเยอะเลยไปเยอะไอ้ตาไอ้อ่องน่ะเลยจีอ่ะกูลาซวยมาสว่าเอ้าก้องเนี่ยมาซวยนี่ก็ไอ้ตาแตกไปซื้อนอกกูเว้ยเล็ดเลยจีอ่ะ อันนั้นกว่าจะเนี่ยอาจจะอบอเปลี่ยนเสร็จตัวเดี๋ยวนี้มาเนี่ยตะหลอกบักเนาะตารุพญาเนี่ยมวยหลอนนี่ดิเสียเปลี่ยนนี่ดิเวอโพธราเนี่ยเปลี่ยนมั้ยเนี่ยสมัยนิเสร็จตินทัวร์เนี่ยเปลี่ยนมั้ยเนี่ยตารุอโพธิอาลุมาเนี่ยเปลี่ยนจักมาเนาะพญาเนี่ยเปลี่ยนมั้ยเสียเนี่ยเปลี่ยนมั้ยสมัยเนี่ยเปลี่ยนมั้ยเสียก็อยู่ไปสิอาเมน